Hello အခုကျွန်တော်ပြောပြချင်တာကတော့ Tasen Go Verify ဖြစ်သွားပြီကိုက account ထဲမှာပိုင်ဆိုင်ရှိတယ်ဆိုရင်ကျွန်တော်တို့ဒီနိုင်ငံသားတွေရဲ့ bank တွေမှာ Maybank တို့ CIMB တို့ထည့်လို့ရတယ်เนาะဒီမှာ transfer ကိုနေမယ်နေပြီးဒီမှာ send money ကိုနေမယ်เนาะဒီမှာခဏလေးတောက်ပြီးဒီမှာအပေါ်မှာတွင်းအောင်ကိုနေမယ်တွင်းအောင်အလဲအောင်စား okay ဒီမှာတွင်းအောင်နေပြီးဒီမှာ select one တော့ပြန်နေမယ်နောက်ပြီး bank e-wallet account ကိုနေမယ်တတိယ line okay ဒါနေမယ်နောက်ပြီးဒီမှာကျွန်တော်တို့ select one ကိုပြန်နေမယ်နောက်ပြီးဒီအကောင်လုံးကျွန်တော်တို့အကောင့်ရှိတဲ့စံပတ်စံပို့လို့ရလွှဲလို့ရတယ်ပေါ့နော်ဟိုကျွန်တော်စာမှာက CIMB နောက်ပြီးဒီမှာ CIMB အကောင့်ကအကောင့်နံပါတ်ရှိတယ်ဆိုရင် copy paste နဲ့ရိုက်ထည့်ပြီးလုပ်လို့ရတယ်ပေါ့နော်နောက်ပြီးဒီမှာအပေါ်မှာနည်းနည်းဆိုရင်ဒီမှာ next ကိုနေမယ် next နေပြီးခဏလေးစောင့်ဒီမှာကျွန်တော်တို့ကိုလွှဲမဲ့ငွေပမာဏရိုက်ထည့်ပေးရမှာဆိုတော့ဒီမှာကျွန်တော်အစမ်းတဘောနဲ့50ရိုက်ထည့်မယ်50အားလည်း50ပေါ့နော်โอเคခဏလေး3ညနောက်ထပ်3ညโอเคဒီမှာဆိုတော့ဒါဆို50ပေါ့နော်အဲ့ဒါဆိုဒီတိုင်းဆိုကျွန်တော်ဒီအပေးကကွက်လေးမှအမှလေးချစ်ပေးနောက်ပြီးကျွန်တော်တို့ဒီအပေါ်ကိုနည်းနည်းဆွဲတင်လိုက်မယ်နောက်အပေါ်နည်းနည်းဆွဲတင်လိုက်လို့ရှိရင်ဒီကျွန်တော်ဖြည့်အောင်မစားစီသေးတယ်ပေါ့နော်ဒီမှာဖြည့်အောင်မစားဘာလဲဆိုကျွန်တော် okay ဒီမှာခဏလေးဆွဲတင်လိုက်အောင်မယ်ဆွဲတင်ပြီးပြီဆိုကျွန်တော်တို့ဒီပိုက်ဆံဘာကြောင့်လဲတာလဲဒီမှာစီတော့စားစကြီးပေါ့နော်တချောင်းစမို့ဖို့ဆိုရင်ဘာလို့ကျွန်တော်တို့သဘောတည်းအိမ်ငါးခါတော့ဘာတော့ရေးပေးလို့ရတာပေါ့နော်ရေးပေးရတာပေါ့အဲ့ဒါရေးပြီးပြီဆိုမှအောက်က line မှာကျွန်တော်တို့ပို့မဲ့တို့ရဲ့နာမည်ဟောပေါ့နော်ရိုက်ထည့်ပေးရမှာဒါဆိုရင်ဒီကောင်တွေအကုန်လုံးအဲ့ဒီမှာကျွန်တော်တို့နာမည်ရိုက်ထည့်ပေးရမယ်ဒါဆိုကျွန်တော်တို့ရိုက်ပြီးပြီအကုန်လုံးပြီးသွားပြီဆိုရင်ကျွန်တော်တို့ confirm transfer ကိုနှိပ်ပေးရမှာဒါဆိုကျွန်တော်တို့ငွေလွှဲလို့ပြီးပေါ့နော်ဟိုဘက်လမ်းမှာသွားဟိုဘက်မှာရောက်ပြီကျွန်တော် transfer နှိပ်ပေးတာ ਨੇ ဒါဆိုရင်ဒီလိုဆိုရင်အဆင်ပြေလိမ့်မယ်လို့ထင်ပါတယ်နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးသိလိမ့်မယ်လို့ထင်ပါတယ် bye